ချမ်းသာတဲ့ဖခင်ဖြစ်သူဟာသူ့ရဲ့သမီး2ယောက်အတွက်တတ်တော်ဆောက်လုပ်ပေးဖို့မိဘမဲ့ကလေး2ယောက်ကိုလေ့ကျင့်ပေးခဲ့ပါတယ်ညီမဖြစ်သူရဲ့မျက်နှာမှာအမာရွှေရှိနေတာကြောင့်အကိုဖြစ်သူကလှပတဲ့အမဖြစ်သူကိုတတ်တော်ဆောက်လုပ်ဖို့အမြန်ရွေးချယ်လိုက်ပါတယ်အော်ဒစင်ဖြစ်နေတဲ့ညီဖြစ်သူကတော့ကိုယ်တိုင်ရှေ့ထွက်မလာခဲ့ပါဘူးညီမဖြစ်သူကတော့သူ့ကိုမိဘမဲ့ကေဟာကိုပြန်မပို့စေချင်တာကြောင့်သူမကိုယ်တိုင်ပဲအော်ဒစင်ကောင်လေးကိုရွေးချယ်ခဲ့ပြီးမြစ်တာနဲ့ဂရုစိုက်ရင်တက်တာလာလိမ့်မယ်လို့ယုံကြည်တာကြောင့်အကောင်းဆုံးဆရာဝန်တွေနဲ့ကုသပေးခဲ့ပါတယ်ဒီနေ့မှာတော့သူတို့အားလုံးပင်လယ်ပြင်ကိုအပန်းဖြေခီးထွက်ခဲ့ကြရမှာသူတို့စီးလာတဲ့တင်မောဟာရေစီးတန်တာကြောင့်တိတ်မောက်သွားပြီး4ယောက်လုံးရေထဲကျသွားပါတော့တယ်အဲ့ဒီအချိန်မှာညီမဖြစ်သူကအော်ဒစင်ကောင်လေးဟာသူ့မစီကိုအားကုန်သုံးပြီးကူးခတ်လာတာကိုမြင်လိုက်ရတာကြောင့်အရန်ကိုစိတ်လှုပ်ရှားသွားခဲ့ပါတယ်ဒါပေမဲ့နောက်တစ်စက္ကန့်မှာတော့သူဟာသူမရဲ့အသက်ကအင်ဂျီကိုလူယူလိုက်ပြီးပထမဆုံးအကြိမ်စကားပြောလာပါတယ်သူကမင်းအမရဲ့အင်ဂျီကပျက်စီးနေလို့သူကဒါကိုပိုလိုအပ်တယ်ငါခဏနေရင်ပြန်လာပြီးမင်းကိုကဲမဲလို့ပြောပြီးသူမကိုရေနစ်ဖို့ထားရစ်ခဲ့ကအမဖြစ်သူကိုတွားခဲ့ပါတော့တယ်အဲ့ဒီအချိန်ကျမှညီမဖြစ်သူဟာသူအော်ဒစင်ဖြစ်ဟန်ဆောင်နေတာကိုသိလိုက်ရပါတယ်သူကသူမကိုစကားမပြောချင်ုံတက်တက်ပါပဲသူမဟာရေမကူးတတ်တာကြောင့်ကြာမတောင့်ခံနိုင်ပဲရေနစ်တည်ဆုံးသွားခဲ့ပါတယ်ဒါပေမဲ့ကံကောင်းထောက်မှတ်စွာနဲ့ကောင်းကင်ဘုံကသူမကိုနောက်ထပ်အခွင့်အရေးတစ်ခုထပ်ပေးခဲ့ပြီးတက်တော်ဆောင်ရွေးချယ်ရမယ့်နေ့ကိုပြန်လည်ရောက်ရှိသွားခဲ့ပါတယ်ဒီတစ်ချိန်မှာတော့သူမဘာမှမပြတော်ရသေးခင်မှာပဲအမဖြစ်သူကညီဖြစ်သူဟာပိုချောတာကြောင့်သူ့ကိုတက်တော်ဆောင်ဖြစ်အရင်ဦးအောင်ရွေးချယ်လိုက်ပါတယ်ထူးခြားတာကညီမဖြစ်သူကလည်းဒါကိုကန့်ကွက်ခြင်းမရှိပါဘူးဒါပေမဲ့ဖခင်ဖြစ်သူကတော့အမဖြစ်သူကမိသားစုမှာအကြီးဆုံးဖြစ်လို့သူမရဲ့လုံခြုံရေးကပိုအရေးကြီးကြောင်းအော်ဒစင်ကောင်လေးကသူမကိုမဆောင်ရှောက်နိုင်ကြောင်းချက်ချင်းကန့်ကွက်ပါတယ်အရင်ဘဝတုန်းကညီမဖြစ်သူရွေးတုန်းကတော့ဖခင်ဖြစ်သူကဘာမှမပြောခဲ့တာကြောင့်သူမအတွက်တက်တော်ဆောင်ရွေးပေးတာဟာဟန်ပြတက်ပဲဆိုတာသိလိုက်ရပါတယ်အဲ့ဒီအချိန်မှာပဲအော်ဒစင်ဟန်ဆောင်ထားတဲ့ညီဖြစ်သူကပထမဆုံးအကြိမ်စကားပြောလိုက်တာကြောင့်အားလုံးအားတင်သွားကြပါတယ်ညီဖြစ်သူဟာအကိုဖြစ်သူထက်ကွန်ဖူးပညာပိုတော်မှန်သိလိုက်ရတဲ့အတွက်ဖခင်ဖြစ်သူကတက်တော်ဆောင်လဲဖို့သဘောတူလိုက်ပါတယ်ဒါပေမဲ့အကိုဖြစ်သူကညီမဖြစ်သူရဲ့မျက်နှာကအမာရွတ်ကြောင့်လာစာရွမ်9တန်းကိုတော့အဆုံးရှုံးခံပြီးသူမရဲ့တက်တော်ဆောင်လို့ဖို့ညှင်းဆန်ခဲ့ပါတယ်ဒါပေမဲ့ဒီတစ်ချိန်မှာတော့မင်းကလေးဟာဘသူစကားကိုမှနားမထောင်တော့ပဲသူတို့2ယောက်လုံးကိုတက်တော်ဆောင်ဖြစ်မလို့ခြင်းကြောင့်လူပုံအလဲမှာကြီးညာလိုက်ပါတယ်အဲ့ဒီနောက်မှာတော့သူမဟာဘသူကိုမှအာမကိုတော့ပဲစီးပွားရေးလောကတဲ့ကိုပဲအာယုံဆိုင်လိုက်ရမကြခင်မှာပဲသူမရဲ့အမထက်တောင်ပို့ပြီးအောင်မြင်လာပါတော့တယ်အခုဆိုရင်လူတွေကသူမကိုအမာရွတ်နဲ့မိန်းကလေးလို့မမြင်ကြတော့ပဲအစွမ်းထက်တဲ့စီးပွားရေးလုပ်ငန်းရှင်အမျိုးသမီးတဦးအဖြစ်အတိမတ်ပြုလာကြပါတယ်ဒါကြောင့်ညီဖြစ်သူကလည်းသူမအပေါ်စိတ်ဝင်စားလာပါတယ်ဒါကိုမြင်တဲ့အမဖြစ်သူကမနာလို့ဖြစ်ပြီးငါကအခုထိမင်းထက်ပိုလာနေတော့မဲလို့ပြောကသူမရဲ့ယုံကြည်ချက်တွေပြပြသွားအားအောင်အမာယုတ်ကိုလှောင်ပြောင်ပါတော့တယ်ဒါပေမဲ့မိန်းကလေးကအဲ့ဒီအမာယုတ်ဘလို့ဖြစ်လာတာလဲဆိုတဲ့အမှန်တရားကိုအားလုံးကိုပြောပြလိုက်ပါတယ်သူတို့ကလေးဘဝတုန်းကလူမိုက်တွေကအမဖြစ်သူကိုချင်းချောက်ခဲ့စင်မှာညီမဖြစ်သူကကာကွယ်ပေးခဲ့တာပါအဲ့ဒီအချိန်မှာကောက်ကျစ်တဲ့အမဖြစ်သူကညီမဖြစ်သူကိုလူမိုက်ရဲ့ဓာတ်စီကိုနောက်ကနေတွန်းပို့လိုက်တာကြောင့်အမာယုတ်ဖြစ်သွားခဲ့တာပါအမှန်တရားတွေပေါ်သွားတဲ့အခါမှာတော့အမဖြစ်သူကချက်ချင်းပဲငိုယိုပြီးဒရာမာခင်းကခွင့်လွှတ်ဖို့တောင်းပန်ပါတယ်သူမဟာညီမဖြစ်သူရဲ့ချဒီထောင်နာမှာဝတ်သွားတော့မဲ့အချိန်မှာပဲတက်တော်ဆောင်ကပြေးလာပြီးညီမဖြစ်သူကိုတွန်းထုတ်လိုက်ပါတယ်အဲ့ဒီအချိန်ကြောင့်သူမဟာရေနွေးပူတွေတဲလာတဲ့စပွဲထိုးနဲ့တိုက်မိပြီးလက်မှာရေနွေးပူလောင်သွားခဲ့ပါတယ်ဒါပေမဲ့ညီကို2ယောက်လုံးကတော့အမဖြစ်သူကိုပဲစိတ်ပူနေကြပြီးညီမဖြစ်သူရဲ့ဒဏ်ရာကိုဘယ်သူမှသတိမထားမိကြပါဘူးဒါတင်မကသေးပဲသူမကိုပဲစူပူကြပြီးအမဖြစ်သူကိုတောင်းပန်မှုပြောကြပါတယ်ဒါပေမဲ့အခုချိန်မှာတော့သူမဟာအရင်လိုကောင်းကောင်းခံတတ်တဲ့မိန်းကလေးမဟုတ်တော့ပါဘူးသူမဟာညီဖြစ်သူရဲ့ပါကိုဖြက်ခနဲ့ရိုက်လိုက်ပြီးဘသူ့ကိုမှဘယ်တော့မှတူးထောက်မှမဟုတ်ကြောင်းပြက်ပြက်တတပြောလိုက်ပါတော့တယ်